ဒီမှာတွေ့ရတာပျော်ပျော်ကောင်းနေကိုဂိတ်မက်စ်ဖရက်အသစ်နဲ့ဆိုအမြဲစနေလေပေါ့သူတို့နဲ့ဒီမှာတွေ့ရတာပျော်ပျော်ကောင်းဆုံးပဲကျေးဇူးပဲကိုဂိတ်မက်စ်ဖရက်လက်စနစ်ကိုနေတော့အချိန်နဲ့ရုံတင်မှုပြည့်ဝ လက်နော်မှာဆန္ဒပြသူတွေကခလေးတယောက်ကိုဘေဘီရှက်တခြင်းစုပေါင်းတိစုပြကြတဲ့ဗီဒီယိုကိုလူမှုကွန်ရက်မီဒီယာတွေပေါ်မှာအများအပြားမျှဝေနေကြပါတယ်။ဒီကနေ့တဲ့တင်ပတ်ကောင်ကဖန်အယ်ချက်ဘန်မြို့မှာဆန္ဒပြသူတွေကအစိုးရစန့်ကျင်ရေးကြွေးကြော်မှုတွေနဲ့အော်ဟစ်နေကြပါတယ်။ အဲ့ဒီချိန်မှာကားမောင်းလာတဲ့ကလေးအမေအလီနာဂျိုက်ပူအာကသူ့ရဲ့တန်းငယ်ရိုးပင်းဟာစူညံတန်တွေကြောင့်အရန်ထိတ်လန့်နေတဲ့အတွက်အတန်တိုးပေးဖို့ဆန္ဒပြသူတွေကိုမြစ်တာရက်ခံခဲ့ပါတယ်။ဒါပေမဲ့ဆန္ဒပြသူတွေမှာပူပြီးကားမွန်တဲ့စိတ်ကိုတခုရှိခဲ့ပြီးတော့အတန်တိတ်သွားမယ့်အစားကားနားမှာဝန်းရံပြီးဘေဘီရှက်တခြင်းကိုအတူတူဆိုရင်ရိုးပင်းကိုချော့မြူခဲ့ကြတာဖြစ်ပါတယ်။ ကလေးငယ်ဟာလူတွေအများကြီးသူ့နားမှာဝိုင်းပြီးတော့သူကြိုက်တဲ့တခြင်းကိုဆိုပြတဲ့အတွက်တအံ့တအော်ဖြစ်နေကြပါတယ်။စစ်စီကောင်းတဲ့ဒီခိုက်တက်ကိုအလီနာကဖုန်းနဲ့ဗီဒီယိုမှတ်တမ်းတင်ထားပြီးလူမှုကွန်ရက်ပေါ်မှာမျှဝေပေးခဲ့တာဖြစ်ပါတယ်။ရူဘင်ဟာအဲ့ဒီတော့ကဆက်ရှုပ်နေခဲ့ဟန်နည်းနည်းရှိပေမဲ့အခုတော့ဒီဗီဒီယိုကိုပြန်ပြလိုက်တခက်ခက်ရင်းနေကြောင်းအလီနာကပြောပြပါတယ်။ ဘေဘီရှာဟာတောင်ကိုရီးယားကကလေးပညာရေးဆိုင်ရာလုပ်ငန်းတစ်ခုဖြစ်တဲ့ Pink Phone ကဖန်တီးခဲ့တဲ့ကလေးတခြင်းတစ်ပုဒ်ပါ။ယူကြတဲ့တန်စင်လွယ်ကူတဲ့စာသားတွေနဲ့ဖွဲ့စည်းထားတဲ့တခြင်းဟာကမ္ဘာပေါ်မှာလူသိအများဆုံးကလေးတခြင်းတစ်ပုဒ်လည်းဖြစ်လာပါတယ်။ လက်နော်မှာအစိုးရအဖွဲ့ရဲ့အဂတိတိုက်ဖျက်ရေးလုပ်ငန်းစဉ်တွေထိရောက်မှုအားနည်းနေတာနဲ့စီးပွားရေးပြုပြင်ပြောင်းလဲမှုတွေလက်တွေ့အကောင်အထည်ဖော်ဖို့နောက်နေနေတဲ့အပေါ်တနိုင်ငံလုံးအတိုင်းအတာနဲ့ဆန္ဒပြမှုတွေပေါ်ပေါက်ခဲ့တာဖြစ်ပါလေရှင်။